Alum Menglava, IDM channel anyway, Pelagos. Obijano de Cava Biomons, General then Bimeron Suro. No Podon she loaded new Demima. Podon she loaded Podon she's a young pardons of General Dime. Sujumale Barabo. General Genoa Delicia at Maletino Shido. Dime. D is a Donzagli name. Name is do organic bureau. And the organic bureau, Wally Bola. The organic be about Delane, Halibo. You general Podoshi look call. At him, Kujadeha, Kujay the Lu, Yanabi, Pandilo Yarabo. No, Alubona Milu Jolo Yame. Who does the general Saka we are a dollar? Hobby, General Saka we are Yabis on a general. Podon she lomans in general. I wrote general Podon she land cover that general. The moon have a jam after that, no? Club the Kuna went behind them. The club will name Podon she bola memo. Hobna, Alu Podashi or Bola Chena. Hobby Podon she temes on general. Comuna the Kulu. Comuna nega general. Sorry, canali. The Podon she's were commonly lure. I common you to get she was in general. General deep is where she managed to know. Lynch have memo. I Podon she. I tell common and the data therapy you no. Then I let them be targeted viewer. And be general. I as in my dodgy label, but dear. How we to go Podon PS will be like, no? How be my common Kuya body? Common Kuya and Tiao Nila, Podon she told us agent, no? Podon she told us agent after the Genoti on click, do I me? A raw general. A bit of Palo home or also general. The Podon she's or that bloody low my bot, no? Podon she the blood low man. I blow Penema do you yam so general delicious so when my general dobio town of solo yaware. Hobby. As a general Podon she do like me. Podon she dobio general Pine Jam to general but mother ali you like me. Hobby. You beat all custom view English hobby. Yeah, you like me. Podon she on my body. I be a few major custom view. Caleb, my class mother, a deep video, main degree after that, main degree my judge and after the main degree. So we know custom view, Gajaro. The custom view of Papa Slabia after that. Slabia also general custom view at custom antiquity the Kudabio. Samina at the Kub. Custom Samina at the Kulo, no? Hobby at the general Chanagame. Habi Podon Shima, Kunaka General Akele Kumuna, who Tabiame. I Akele Kumuna General Dima, Dima, maybe go at it down again. The Kare PS will be done Hilo Yare. However, PS will be done Hilo Yare. I met Alumi and a yard general. Blow she that he views Baby's way below them. I see there. Baby's way below them also switch out. The also general take a Kumuna yet. Below label. I live with them tabby or meditate at Dali Tele. As when they yard do no. Hope we general the custom view. Custom, some another could tell me. No, we generally custom view back with dollar and bong. Maybe a dad, custom view, no? Castle be like me. Hope we doesn't Konaka how dobby, that custom do tear me. And that's when my ball, I know, that I'll select be like. Hobby, that the cool doesn't mean, but don't see a ball, I'm a one. Calculate line, but don't see a ball, I me. But don't see a ball, I'm a model, body, you know. No, but here I'm not, the shooting and loss while they see the alley here. Shooting and lot, my legend on the post, tell you could be good at here. Hobby, that's when ball, I me. I met Lucian Harry, my body. The GM general custom view them, my potato after the general ball, I left your ball, I left. General Lucian Harry, tell him. How we know? Then as you I leave me like one.
ဟုတ်ပြီနောက်ပြကျွန်တော်ခလုံးနှစ်ခုထည့်လိုက်မယ်ကျွန်တော်ဒီခလုတ်ကိုရဲလို့ပေးလိုက်မယ်ဒီခလုတ်ကိုကျွန်တော် red လို့ပေးလိုက်မယ်နော်ဒါနမူနာပြဖို့ကျွန်တော်လုပ်ထားတယ်ဟုတ်ပြီဒီပုံကျွန်တော်ဗာထည့်လိုက်မလို့ဆိုပုံလိုပုံရွေးလိုက်မယ်ဗျာပုံလိုပုံထည့်လိုက်မယ်နော်ဟုတ်ပြီကျွန်တော်ပုံလိုပုံရွေးလိုက်ပြီရွေးပြီးတော့ကျွန်တော်တို့လောက်ချာရှိရလောက်ပါမယ်ဟုတ်ပြီရွေးပြီးကျွန်တော်ဒီ image နေရာမှာထည့်လိုက်မယ်ဒါမလဲရရင်တော့ကိုကြက်တယ်လို့ဒီထဲမှာပြင်ရမှာကျွန်တော်ကတော့ဒီလိုပုံဖြစ်သွားပြီဟုတ်ပြီဒါဆိုရင်ကျွန်တော် run ကြည့်လိုက်မယ်ဘာလို့ရှိအစင်မပြေပြင်ပေါ့နော်ဒါကပေါ်တွန်ရှိကိုလောလောဆယ်ဒီခလုတ်တွေနှိပ်လိုက်တဲ့အခါမှာပေါ်တွန်ရှိထဲမှာရှိတဲ့ကျွန်တော်တို့ခလုတ်တွေပေါ့နော်ဒီခလုတ်နှစ်ခုရှိတယ်ပေါ်တွန်ရှိထဲမှာရှိတဲ့ခလုတ်နှစ်ခုကိုနှိပ်လိုက်ရင်ဘယ်ခလုတ်ကိုနှိပ်ရင်ဘယ်ဟာကိုအလုပ်လုပ်မယ်ဆိုတော့ကျွန်တော်မပါသေးဘူးလောလောဆယ်ပေါ်တွန်ရှိကိုပဲအရင်ပေါ်အောင်လုပ်တာပေါ့နော်ဒီခလုတ်တွေကိုနှိပ်လိုက်လို့တစ်ခုဖြစ်စေချင်တယ်ဆိုရင်နောက်ထပ် block တွေဆက်ဆက်ရအောင်ဟုတ်ပြီအဲ့ဒါကိုလည်းဆက်သင်ပေးသွားမယ်ဟုတ်ပြီကျွန်တော် error တက်တယ်ကြည့်လိုက်မယ်ဘာလဲControl design ဟုတ်ပြီကျွန်တော်ထင်ပြောရင်ဒီ add component design ကိုမဖွင့်ရဘူးလို့ထင်တာပဲဟုတ်ပြီဖွင့်ကြည့်လိုက်မယ်ဖွင့်ပြီးပြန် run ကြည့်လိုက်မယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော် error မတက်တော့ဘူးနော်add component design မဖွင့်ထားလို့ပေါ့ဟုတ်ပြီနောက်ထပ်ကျွန်တော်တခုပြောချင်တာကတော့ဘာလို့ဆိုကျွန်တော်ဖွင့်ထားတဲ့ sketchware basic အခြေခံသင်တန်းရှိတယ်ပေါ့နော်အဲ့သင်တန်းကိုအကြောင်းသိချင်တယ်ဆိုရင်ကျွန်တော်ဘယ်နေရာမှာသွားပြီးကြည့်လို့ရမလို့ကျွန်တော်ပြောပြမယ်ဟုတ်ပြီကျွန်တော်တို့အဲ့ဒါကကျွန်တော်ဘယ်နေရာမှာရှိတော့ကျွန်တော် YouTube ကျွန်တော်ရဲ့ channel မှာရှိတယ်ဗျာကျွန်တော်ရဲ့ channel ရဲ့ကျွန်တော် channel ရဲ့ဝင်လိုက်ဗျာဝင်ပြီးတော့ကျွန်တော်တို့ community ဆိုတာရှိတယ်နော်ဒီဘက်က community ဆိုတာရှိတယ် community မှာကျွန်တော် post တစ်ခုတင်ထားတယ်ပေါ့အဲ့ဒီသင်တန်းအကြောင်းပေါ့သင်တန်းအကြောင်းကျွန်တော် post တစ်ခုတင်ထားတယ်အဲ့ဒီ post ကိုတခြားဖတ်ကြည့်လိုက်ပေါ့တကယ်လို့တက်ချင်တယ်ဆိုရင်နော်ကျွန်တော်ဒါလာမေးနေကြလို့ကျွန်တော်မဖွင့်ဘူးလားလို့လာမေးနေကြလို့ပေါ့အကိုတွေကဟုတ်ပြီအဲ့ဒါကြောင့်မို့ကျွန်တော်ဖွင့်ပေးလိုက်ပြီဒီသင်တန်းရှိတယ်ပေါ့တက်ချင်တယ်ဆိုရင်ဒီ post လေးကိုတခြားဖတ်ပြီးတော့လာပြီးဆက်သွယ်ပြီးရပါတယ်သင်တန်းဈေးနှုန်းကတော့ကျွန်တော်တို့အကုန်လုံးကိုကျွန်တော်တက်နိုင်အောင်လို့ကျွန်တော်9000ပဲတောင်းထားပါတယ်ဟုတ်ပြီဒီအဲ့သင်တန်းကလည်းကျွန်တော်တို့စနေပြီပေါ့နော်အခုစနေပြီသင်တန်းမှာလည်းကျွန်တော်2ယောက်3ယောက်လောက်ရှိပြီပေါ့အဲကြောင့်မို့တက်ချင်တယ်ဆိုရင်လည်းလာတက်ကြလေပါဟုတ်ပြီအခြေခံနားမလည်ရင်လာတက်လိုက်ပါဗျာဟုတ်ပြီအဲဆိုရင်ကျွန်တော်တို့ခုနက button ရှိ app လေးကိုဖွင့်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုနှိပ်ကြည့်မယ်နော်ဒါဆိုရင်နှိပ်ကြည့်ရင်ဒီအောက်ကနေပြီးတော့ပေါ်လာပြီပေါ့နော် button ရှိပေါ်လာပြီဒါပေမဲ့ဒီကောင်အကြည်ဖြစ်နေကျွန်တော်တို့ကအဲ့လိုမလုပ်ချင်ဘူးဗျာအဖြူရှိရင်ကျွန်တော်တို့အဖြူတိုင်းလုပ်ချင်တယ်ဆိုရင်လည်းရတယ်ဟုတ်ပြီကျွန်တော်ဒီ button ကိုနှိပ်လိုက်လဲဘာမှထိုးမှမဟုတ်သေးဘူးနော်ဘာမှဒီခလုတ်ကိုနှိပ်လိုက် button ရှိတော့ပေါ်လာပြီဒါပေမဲ့ဘာမှမထူးသေးဘူးဟုတ်ပြီကျွန်တော်တို့အဲ့အဖြူရောင်လေးဖြစ်အောင်လုပ်ကြည့်လိုက်အောင်အဖြူရောင်လေးဖြစ်အောင်ဆိုကျွန်တော်တို့ဒီအနောက်ကကျွန်တော်တို့ဟိုဟာကိုလေဒီနောက်ခံကိုကျွန်တော်တို့ဟိုဟာလုပ်လိုက်အောင်လည်းရတော့တယ်အဖြူရောင်ပြောင်းလိုက်အောင်လည်းရတော့မယ်ထင်တာပဲဟုတ်ပြီကျွန်တော်ပြောင်းကြည့်လိုက်မယ်အဲ့တော့ကျွန်တော် background ဒီထဲက component တွေအကြောင်းကျွန်တော်အဲ့ဒီ sketchware basic သင်တန်းမှာပဲကျွန်တော်ပြောပြထားရပေါ့တကယ်လို့မသိရင်တက်လို့ရတယ်နော်အဲကျွန်တော်ကြော်ညာဟုတ်ပါအောင်ကျွန်တော်မသိတဲ့သူတွေရှိရင်တက်လို့ရတယ်ဆိုတာပြောပြတာဟုတ်ပြီကျွန်တော် background color ကိုကျွန်တော်ဖြူထားလိုက်မယ်ဒါဆိုရင်ထားကြည့်လိုက်မယ်နော်ဒီခါ run ကြည့်မယ်ပေါ့ဟုတ်ပြီတော့ဒီတစ်ခါ run ကြည့်လိုက်မယ်ဗျာဟုတ်ပြီတရားတော့ကျွန်တော်မပြတော့တကြဗီဒီယိုရက်ရှိသွားမှာတော့နော်လုပ်ပြီးကျွန်တော်နှိပ်ကြည့်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ခုနကဒီဒါလေးကအဖြူရောင်လေးရပြီပေါ့နော် touch space နဲ့မဖြစ်ဘဲနဲ့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီထက်ကခလုတ်တွေကိုနှိပ်ရင်ကျွန်တော်တခုလုပ်ချင်တယ်ပေါ့ဟုတ်ပြီကျွန်တော်ဒီ yellow ဆိုတဲ့ဟာလေးကိုနှိပ်လိုက်ရင် yellow ဆိုတဲ့ဟာကိုနှိပ်ရင်ကျွန်တော်တို့ဒီ yellow ဆိုတဲ့စာပေါ်ချင်တယ်ပေါ့နော်
yellow ဆိုတဲ့စာပေါ်ခြင်းနဲ့နောက်ပြီးတော့ red ဆိုတဲ့ဟာနဲ့ red ဆိုတဲ့စာပေါ်ခြင်းနဲ့ဒါဆိုရင်အဲ့လိုလုပ်မယ်ပေါ့ဒါဆိုရင်ကျွန်တော် sketchware ဘက်ကိုပြန်သွားလိုက်မယ်ဟုတ်ပြီကျွန်တော်တို့ဒီကောင်လေးကိုအလုပ်လုပ်ဖို့အတွက်ဆိုကျွန်တော်တို့ဒီကောင်လေးရဲ့ ID တွေကိုသိဖို့လိုရနော်အဲ့တော့ဒီကောင် yellow ID ရဲ့ button 1 red ID ရဲ့ button 2ပေါ့ဟုတ်ပြီဒါဆိုရင် main activity ကိုပြန်သွားလိုက်မယ်ကျွန်တော်တို့အဲ့ဟာတွေကိုကျွန်တော်တို့အလုပ်လုပ်ချင်တယ်ဒီ button ထဲမှာပဲအလုပ်တစ်ခါလေးလုပ်ရမှာဖြစ်ပါတယ်တခြားဒီမှာသွားလုပ်ရမှာမဟုတ်ပါဘူးဟုတ်ပြီကျွန်တော်တို့ဒီဟာတွေကိုကျွန်တော်တို့အဲ့ဟာတွေကိုအလုပ်လုပ်ချင်တယ်ဆိုရင်ဒီ button ရှိဆိုတဲ့ block ထဲမှာပဲရှိပါတယ် button ရှိဆိုတဲ့ block ထဲမှာရှိတယ်အဲ့ကောင်တွေကိုကျွန်တော်တို့အလုပ်လုပ်ချင်တာဖြစ်လို့သူတို့ရဲ့ ID နဲ့အလုပ်လုပ်အောင်လို့ကျွန်တော်ဒီ ID တွေကိုယူရမယ်ပေါ့သူတို့ရဲ့ ID တွေကိုယူရမယ်ဟုတ်ပြီဒီဟာသူတို့ရဲ့ ID တွေကိုယူတဲ့ block ပေါ့ဟုတ်ပြီဒီ button ရှိမှကျွန်တော် BS တွေထည့်ရမှာနော်ဒါကကျတော့ကျွန်တော်တို့ကဒီအိတ်ခလုံးနှစ်ခုကိုယူမယ်ဗျာခလုံးနှစ်ခုကိုယူမယ်ဆိုတော့ဒီကောင်တွေကဒါအမျိုးအစားပေါ့ကျွန်တော်တို့ကဘာအမျိုးအစားလဲကျွန်တော်တို့ကခလုတ်ဖြစ်တဲ့အတွက် button ပေါ့နော်အဲ့တော့ကျွန်တော် button ဆိုတဲ့ဟာကိုရွေးလိုက်မယ်ဒီကောင်ကဘာတုံးဆိုတော့ကျွန်တော် button ပဲဒီကောင်လဲ button ပဲ ID ကကျတော့ width ID ဆိုတာကျွန်တော်တို့ခုနကငကူလက်ရှိနေတယ်ကျွန်တော်တို့ ID ပေါ့ width ID ဆိုတာနော် width ID ဆိုတာ sorry မှားသွားပြီကျွန်တော်ဒီ front ID မှာကျွန်တော်လက်ရှိနေတာထည့်ရမှာဒီလက်ရှိနေတဲ့ ID ရဲ့ front ID ဟုတ်ပြီနော် front ID မှာလက်ရှိနေတဲ့ကျွန်တော်တို့ခုနကပါတယ် button ပေါ့နော် BUTT sorry BUTT OM button 1ထင်တယ်နော် button 1နောက်တစ်ခုက BUTT ON button 2ဟုတ်ပြီဟုတ်လားသွားကြည့်လိုက်ပါဦးမယ်ဒီချသွားကြည့်လိုက်အောင်နော်ဟုတ်တယ် button 1နဲ့ button 2ပေါ့ front ID ဆိုတာကျွန်တော်တို့ငကိုရှိနေဟောဗျာရောက်သွားပြီ sorry ကျွန်တော်ပြန်ထည့်လိုက်မယ်နော်ဒီကောင်လေးခုယူရမယ်နောက်ပြီးတော့ဒီကောင်ကိုဘယ်နဲ့မှထည့်ရမလို့ဆိုကျွန်တော်တို့ဒီရှိုးတိုင်ရလောက်ရဲ့အပေါ်မှာထည့်ရမယ်အမျိုးအစားက button ဒီ front ID ကကျွန်တော်ခုနက ID ပေါ့ button 1ပေါ့နော်အဲ့ဒါတခုက button 2ဟုတ်ပြီကျွန်တော်တို့ quick ID ကကြောက်ဘာတော့ဆိုရင်ကျွန်တော်တို့အခုလက်ရှိယူသုံးမဲ့ ID ပေါ့ခုလက်ရှိသုံးချင်တဲ့ ID ဟုတ်ပြီဒီကောင်ကိုကျွန်တော် B1 လို့ပေးလိုက်မယ်ဒါကိုသုံးချင်တဲ့ ID เนาะခုလက်ရှိသုံးမဲ့ ID ဒီလို button 1ဒီကောင်လည်း B1 ကိုလည်း button 1 B2 ကိုလည်း button 2ဆိုပြီးကျွန်တော်ပေးလို့ရတယ်ကိစ္စမရှိဘူးဒါကိုသုံးချင်တဲ့ဟာအခုဒါကျွန်တော်တို့ကသုံးမယ်ဆိုရင် button 1ဆိုတဲ့ဟာကိုသုံးရမှာမဟုတ်တော့ဘူးကျွန်တော်တို့ B1 ဆိုတဲ့ဟာနဲ့ B2 ဆိုတဲ့ဟာကိုသုံးမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်ဒီနှစ်ခုကိုယူပြီးသွားပြီယူပြီးသွားရင်ဘာဆက်လုပ်မလို့ဆိုကျွန်တော်တို့ဒါဆိုရင်လုပ်ချင်တဲ့ဟာတွေပုံမှန်လိုပဲအလုပ်လုပ်လို့ရပြီပေါ့နော်ကျွန်တော်ဒီငကိုရှိတဲ့ဒီ block ရင်းနဲ့ပဲဆက်ပြီးအလုပ်လုပ်ရပြီပေါ့ဟုတ်ပြီကျွန်တော်တို့ view ထဲမှာရှိတယ်ပေါ့ view ထဲမှာကျွန်တော်တို့ if ဆိုတဲ့ဟာရှိတယ် one click ဆိုတဲ့ဟာရှိတယ်နော်ဒီမှာဒီဟာရင်းနဲ့ကျွန်တော်အလုပ်လုပ်ရပြီကျွန်တော်တို့က button 1နဲ့ button 2ဆိုတော့ condition တစ်ခုယူလိုက်မယ်1ဒီကောင်ကိုကျွန်တော်ဒီကောင် button 1မဟုတ်တော့ဒီကောင်နေမဟုတ်ဘူးเนาะဒါကအပြင်ကဒီ button 1ဆိုတဲ့ဟာယူလာပြီးတော့ကျွန်တော်ညှို့နေရပါတော့เนาะဒီကောင်ကြီးကိုတကယ်တမ်းဒီကောင်မဟုတ်ဘူးကျွန်တော်တို့ခုနကယူထားတဲ့ဒီ button 1နဲ့ B1 နဲ့ B2 ပေါ့เนาะအဲ့ကောင်ကိုပြန်ထည့်ရမယ်အဲ့တော့ကျွန်တော်တို့ဒီ code editor ဆိုတဲ့ဟာနဲ့ထည့်ရမယ်အဲ့တော့ကျွန်တော် B1 ဆိုပြီးတယောက်ကဟာကျွန်တော် B2 အတွက်ပေါ့เนาะတယောက်ကဟာကျွန်တော် B2 အတွက်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ button 1ကိုကလစ်ရင်ဒီထဲဟာတွေအလုပ်လုပ်မယ် button 2ကိုကလစ်ရင်ဒီထဲဟာတွေအလုပ်လုပ်မယ်ဒါဆိုရင်ကျွန်တော်တို့ဒါဟိုကတော့ကျွန်တော်တို့ဒါပြီးသွားပြီ button ရှိအကြောင်းကတော့ဒါပြီးသွားပြီဒီထဲမှာကျွန်တော်ရဲလို့ပေးလိုက်မယ်နော်အဲ့ဒါလို့ OW ဒီကောင်လေးတွေထည့်လိုက်မယ်ဒီကောင်ထည့်လိုက်မယ်ဗျာအသေးလေးအဝါလေးတွေ RED ဒီအသေးအနီလေးပေးလိုက်ဟုတ်ပြီဒီကောင်ကိုကျွန်တော် run ကြည့်လိုက်မယ်ကဲလို့ကျွန်တော်ရဲ့ channel လေးကို subscribe မလုပ်သေးရင် subscribe လုပ်ခဲ့ကြပါဦးလို့တောင်းဆိုချင်ပါတယ်
နောက်ပြီး open ကြည့်လိုက်မယ်နှိပ်ကြည့်လိုက်မယ်ဟုတ်ပြီကျွန်တော် yellow ကိုနှိပ်ကြည့်မယ်ဒါဆိုရင်ဒီမှာနော်ဒီအောက်လေးမှာလာပြီးပေါ်တယ်ဒီအောက်လေးမှာဒီနားလေးမှာ yellow နှိပ်ကြည့်မယ်ဟုတ်ပြီပေါ်တယ် red ကိုနှိပ်ကြည့်မယ်အနီလေးပေါ်တယ်နော် yellow နှိပ်ကြည့်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ cloud နဲ့အလုပ်လုပ်တာအဆင်ပြေသွားပြီပေါ့တကယ်လို့ဒီ image ကိုထည့်ပြီးတော့အလုပ်လုပ်ချင်တယ်ဆိုရင်လည်းရတယ်ခုနကပြောတယ်ကျွန်တော် bottom အမျိုးအစားမှာကျတော့ image view ပေါ့နော် image view ကိုရွေးလိုက်မယ် image view ရွေးပြီးတော့နောက်ပြီးတော့ ID ကိုကျတော့ဒီကောင့်ရဲ့ image view 1ဆိုတဲ့ ID ကိုယူရမယ်ဒါပါပဲဟုတ်ပြီနောက်ပြီးတော့ကျွန်တော်တို့ဒီထဲက block လေးတစ်ခုပြောချင်သေးတယ်ဒီထဲကပေါ်တော့ချီထဲက block လေးတစ်ခုအသုံးဝင်တဲ့ဟာလေးပေါ့ဒါလေးရလေနောက်ပြီးတော့ဒီ second series ပဲဆိုတဲ့ဟာလေးရှိတယ်နော် second series ပဲဆိုတဲ့ဟာလေးရှိတယ်အဲ့ဒါလေးကိုကျွန်တော်တို့ true နဲ့ဖော်ပေးလို့ရတယ်ပေါ့ဒီ operator တွေက true နဲ့ဖော်ရှိတယ်အဲ့ထဲမှာကိုကြိုက်တဲ့ true ဖြစ်ချင်လားဖော်ဖြစ်ချင်လားထည့်လို့ရတယ်နောက်ပြီးတော့ဒီကောင်ကကြောင့် button ရှိလို့ပေးလိုက်အောင်မယ်အဲ့ cancel ရေးပဲဆိုတာကြောင့် cancel လုပ်လို့ရသလားပေါ့ဒီ button ရှိကိုဒီမှာကြည့်လိုက်ကျွန်တော်တို့ဒီ button ရှိကိုဒီကလစ်လိုက်မယ်ဗျာနှိပ်လိုက်ရင် button ရှိပေါ်လာတယ်ဒီ button ရှိရကျွန်တော်တို့ default ဆိုရင် button second series ပဲ true ဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဒီအပေါ်မျက်နှာပြင်တွေကိုကျွန်တော်တို့ထောက်လိုက်မယ်ဆိုရင်ဒီ button ရှိရသူ့လို cancel ဖြစ်သွားတယ်ဟုတ်တယ်နော်ဒီမှာနော် cancel ဖြစ်သွားတယ်တကယ်လို့အဲ့ဟာ cancel လေးပဲဟိုဒါကျွန်တော်တို့ဖော်ထားခဲ့မယ်ဆိုရင်ကျွန်တော်တို့ဒီ body ကလစ်လဲကျွန်တော်တို့ဟိုဟာဖြစ်မှာမဟုတ်ဘူးကလစ်လဲကျွန်တော်တို့ဒီ button ရှိရပြန်ရောက်တော့မှာမဟုတ်ဘူးဘယ်နေရာမှာကလစ်လဲကျွန်တော်တို့ရောက်တော့မှာမဟုတ်ဘူးကျွန်တော်တို့ဒီထားပါတော့ဒီ cloud တစ်ခုခုကိုကျွန်တော်ဒီ red ဆိုတဲ့ cloud ကိုနှိပ်မှာ cancel ဖြစ်ချင်တယ်ပေါ့ဒါဆိုရင်ကျွန်တော်တို့ cancel လေးပဲကိုကျွန်တော်တို့ဖော်ထားခဲ့လိုက်ဖော်ထားပြီးတော့မှကျွန်တော်တို့အဲ့ဒီ red ဆိုတဲ့ cloud ကိုနှိပ်လိုက်ရင်ကျွန်တော်တို့က cancel ဖြစ်ချင်တာဖြစ်တဲ့အတွက်ဒီ button ရှိ damage ဆိုတာတွေဟာကိုထည့်ပေးလိုက်အောင်မယ်နော်ဒါပဲဟုတ်ပြီဒါဆိုရင်ကျွန်တော်နားလည်လိမ့်မယ်လို့ထင်ပါတယ်ကျွန်တော် channel လေးကို subscribe မလုပ်ရင် subscribe လုပ်ခဲ့ကြပါဦးအဆုံးထိကြည့်ပေးခဲ့လို့ကျွန်တော်တို့အဆုံးထိဒီဗီဒီယိုလေးကိုအဆုံးထိကြည့်ခဲ့လို့လူကြီးမင်းတို့အတွက်ကျွန်တော်တို့တစုံတစ်ခုစိတ်ကျဉ်မှုရသွားမယ်ဆိုရင်အသိပညာတစုံတစ်ခုတိုးပွားသွားမယ်ဆိုရင်ကျွန်တော်ရဲ့ channel လေးကိုလည်းဒီဗီဒီယိုလေးကိုပေါ့နော် like ပေးခဲ့ကြပါအောင်လို့ပြောချင်ပါတယ်ကဲအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံကြရပါဗျာ